ဗင်နီဇွဲလားနိုင်ငံမှာသမ္မတရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်ခဲ့တယ်။အတိုက်အခံများဘက်မှကိုယ်စားလှယ်လောင်းအမန်ဒိုကွန်ဆာလက်ကစပိန်မှာခိုလုံခွင့်ရရှိခဲ့ပြီးတဲ့နောက်ဗင်နီဇွဲလားနိုင်ငံအတွင်းမှာထွက်ပြေးတင်းရှောင်သွားခဲ့တယ်လို့ AP မှဖော်ပြခဲ့ပါတယ်။အဲဒီလိုမျိုးပြည်ပကိုထွက်ပြေးတင်းရှောင်သွားခဲ့တာကြောင့်နိုင်ငံအတွင်းတပ်ပါတီစနစ်နဲ့ဆဲဆုနည်းနှစ်ဆုကြအုပ်ချုပ်နေတဲ့အခြေအနေကိုအဆုံးသတ်လို့တယ်။တန်းထဲချီတဲ့ပြည်သူတွေရဲ့မျှော်လင့်ချက်ကိုလျော့ပါးသွားစေခဲ့ပါတယ်။ဇွန်လလအတွင်းကပြုလုပ်ခဲ့တဲ့သမ္မတရွေးကောက်ပွဲမှာဂွန်ဆာလက်အနိုင်ရရှိခဲ့တယ်လို့အတိုက်အခံများနဲ့ပြည်ပအစိုးရများကယူဆခဲ့ကြပါတယ်။ဂွန်ဆာလက်နိုင်ငံအတွင်းမှာထွက်ပြေးတင်းရှောင်သွားတဲ့အကြောင်းကိုစက်တင်ဘာ9ရက်နေ့ညပိုင်းကဗင်နီဇွဲလားဒူရီယာသမ္မတဒဲစီရိုဒရီဂူကကြေညာခဲ့ခြင်းဖြစ်ပါတယ်။နိုင်ငံရေးတည်ငြိမ်မှုကိုပြန်လည်ထိန်းသိမ်းဖို့အတွက်ဖမ်းဆီးမိတ်ထုတ်ပြန်ခံထားရတဲ့ဂွန်ဆာလက်ကိုနိုင်ငံအတွင်းမှာဘေးကင်းလုံခြုံစွာထွက်ခွာခွင့်ပြုရန်အစိုးရအဖွဲ့ကဆုံးဖြတ်ခဲ့တယ်လို့ဒဲစီကပြောကြားခဲ့ပါတယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကွန်ဆာလက်နဲ့အတိုက်ခံကောင်းဆောင်မာရီယာကိုရီနာမာချာဒူတို့ကမှတ်ချက်ပေးခဲ့ခြင်းမရှိပါဘူး။အဲ့ဒီအချိန်အတော်အတွင်းစပိန်ရဲ့ဗဟိုလဝဲရင်အစိုးရကကွန်ဆာလက်ကဗင်နီဇွဲလားလေတပ်ရဲ့လေယာဉ်တစ်စီးနဲ့နိုင်ငံအတွင်းမှာထွက်ခွာသွားခဲ့တာဖြစ်ကြောင်းပြောကြားခဲ့ပါတယ်။စပိန်နိုင်ငံသားရေးဝန်ကြီးဟိုဆေးမန်နူရယ်အေဗာရက်စ်ကသူတို့အစိုးရကကွန်ဆာလက်ရဲ့တောင်းဆိုချက်ကြောင့်နိုင်ငံရေးခွန်လုံခွင့်ပေးမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဂွန်ဆာလက်ကဗင်နီဇွဲလားမှာမထွက်ခွာခင်ကာရာကတ်စ်မြို့တော်မှာရှိတဲ့စပိန်တန်ယုံမှာရာအနေငယ်နေထိုင်ခဲ့ကြောင်းအေဗာရက်စ်ကပြောကြားခဲ့ပါတယ်။